ပါတကတနေရှင်ဘွိုက်စီရဲ့တမင်းနဲ့လူတို့ရှင်သတင်းစီစဉ်ဖြစ်ပါတယ်မြောက်ပိုင်းညီနောင်မဟာမိတ်သုံးဘွယ်ဖြစ်တဲ့ရခိုင်တပ်တော် AA တောင်အမျိုးသားလွတ်မြောက်ရေးတပ် TNL အမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA ကိုကံအဖွဲ့တို့ဟာအာဏာသိမ်းစစ်တပ်လက်အောက်ခံညီညာရေးကော်မတီနဲ့စွန်လတရက်နေ့မှာတွေ့ဆုံဆွေးနွေးကြမယ်လို့သိရပါတယ်ပဲခူးတိုင်းပေါင်းနယ်မြို့နယ်တစ်ပေါ်အုပ်စုနတ်တိုးတဲတိုက်အနီးမှာမေလ28ရက်နေ့ကအာဏာသိမ်းစစ်တပ်ရဲ့စစ်ကြောင်းကိုတိုက်ခိုက်ခဲ့လို့တပ်မ66ကနှစ်ပွင့်မှုတဦးသေဆုံးခဲ့တယ်လို့ပေါင်းနယ်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PPDF 363ညတိတရင်ကမေလ30ရက်မှာထုတ်ပြန်ပါတယ်ရှမ်းကရင်ပြည်ဒေသအဆက်ဖဲခုံမိုးပြဲလွိုင်ကိုလမ်းမပေါ်ကအာဏာသိမ်းစစ်တပ်ကင်းစခန်းကိုမေလ31ရက်မှာတိုက်ခိုက်ခဲ့တယ်လို့ဖဲခုံ PDF ကထုတ်ပြန်ထားပါတယ်ခင်ဗျာ